ဒီနေ့ဆက်လက်တင်ဆက်ပေးခြင်းနဲ့သတင်းဆောင်ပါတစ်ပုဒ်ကကုလားစုကြီးရေးသားတဲ့ကာလုံတို့မဟုတ်ကာကျုပ်လုံကျုံကြီးအစီဝေးခေါ်ပြန်ဆိုတဲ့သတင်းဆောင်ပါတစ်ပုဒ်ပဲဖြစ်ပါတယ်မင်းအောင်လိုင်းဟာဖြစ်လာတဲ့အခြေအနေများပေါ်ဟမ်ဆောင်နိုင်တော့ပဲတခုခုလုပ်မယ်ဟန်ကြီးပြတဲ့အနေနဲ့ကာလုံအစီဝေးကိုခေါ်ယူလိုက်ပါတယ်သူအနေထားတော်လန်ကြီးမဟာမိတ်အဖွဲ့များနေပြည်တော်သို့ရောက်လာမဲ့အချိန်ထိပင်ခံတော့မှာမဟုတ်ပါဘူး။ထိုစည်းဝေးမှာ၎င်းရဲ့ရုပ်သေးယာယီတံမရဖြစ်သူမြင့်ဆွေမှတိုင်းပြည်ပြိုကွဲတော်မှာဖြစ်၍တက်မတော်ကိုပြည်သူတရလုံးကထောက်ခံကြပါရန်ပြောဆိုသွားခဲ့တယ်လို့ဆိုပါတယ်။သို့သောတိုင်းပြည်ဟာမင်းအောင်လှိုင်တက်မတော်သည်မင်းအောင်လှိုင်ဤသေးဆိုသေးရှင်ဆိုရှင်ဖြစ်နေသည်ကိုအလုံးသိထားကြပြီဖြစ်လို့ထောက်ခံလာဖို့ဆိုဒီကရည်တဲ့အယုတ်ဆွဲဒီကမှဖြစ်နိုင်ဘီလိပ်ပါအောင်မယ်ပြည်သူများ၎င်းတို့ရဲ့ကြီးပွားရာကြီးပွားချောင်းသားသမီးများရဲ့ပညာရေးအပါဝင်တိုးတက်ရာတိုးတက်ချောင်းဖော်ဆောင်ရမယ်အခွင့်အလမ်းများလူတူတယောက်ရဲ့မယူးရဲ့ဆန်းစွာလက်နက်အားကိုးနဲ့အာဏာသိမ်းငယ်မှုကြောင့်အလုံးဆုံးရှုံးသွားခဲ့ရပြီးဒုက္ခပင်လည်းဝေခဲ့ကြရပြီဖြစ်ပါလေထိုကသူသောပုပ်ကိုမျိုးကိုအဘယ်သို့များထောက်ခံကြဘေးဦးမီနီထိုသို့ဆုံးရှုံးနေနာတွားခဲ့ရတဲ့ပြည်သူများဆိုဒီမှာ၎င်းတို့ဟာထောက်ခံနေကြသူများလည်းပါဝင်နေပါတယ်ထို့သောယခုအခါမှာမျောလင်းချက်ရောင်နီများတန်းလာနေပြီဖြစ်ပါတယ်မာမိတ်ပြည်သူတော်လှန်ရေးအဖွဲ့များဟာယခုအခါဆစ်ဆခန်းပေါင်း100ကျော်နဲ့မြို့9မြို့ဟာအနည်းဆုံးသိမ်းယူထားနိုင်ခဲ့ပြီဖြစ်ပါတယ်။ယင်းဟာဒိုမီနိုအချက်များလိုအချိန်မရွေးတဆင့်ပြီးတဆင့်အလျင်အမြန်ပြိုလဲနိုင်တဲ့အနေအထားသို့ဥတီလာနေပြီဖြစ်ပါတယ်။အသိခံထားရတဲ့မြို့များအသာထားအောင်စစ်စခန်းတစ်ခုတလီမြောက်ကိုပင်ပြန်လည်သိမ်းယူနိုင်စွမ်းမရှိသေးပါဘူး။ယခုလာမဲ့တလီလုံးနေဖြစ်တဲ့နိုဝင်ဘာ17ရက်နေ့မှာတော်လန်ရေးကြီးအောင်မြင်ရေးအတွက်အောင်တပြီပန်းများဖျားကတ်လူချင်းပန်းစင်ချင်းများပြုတ်လုံရန်လဲပြင်ဆင်ထားကြပြီဖြစ်ပါလေမြမစစ်တပ်ဟာနှစ်ပေါင်းများစွာအကြောင်းတစုံတရာမရှိပဲအခိုင်အမာရက်တီလာတဲ့လက်နက်ကိုင်ဖွဲ့စည်းဖြစ်လို့အချိန်တရင်လက်နက်အင်အားမပြည့်စုံအဆရှိတဲ့အကြောင်းအမျိုးမျိုးနဲ့ပြိုကွဲက၎င်းတို့သာအောင်ပွဲခံလာလိမ့်မယ်တော်လန်ရေးအဖွဲ့များနဲ့ဆက်ဆံမိကနောက်ပိုင်းမှာအာဏာသိမ်းအဖွဲ့နဲ့အခင်မင်ပြက်ခါအကျိုးစီးပွားထိခိုက်လာမယ်ဆိုတဲ့ပြည်ပမှအစိုးရများနဲ့လေလာသူများအခိုင်အမာယူဆထားခဲ့မှုဟာပြိုလဲလိုက်လာနေပြီဖြစ်ပါတယ်။ထို့သောယူဆထားကြသူများဟာပြည်သူများရဲ့ထောက်ခံမှုရရှိနေ၍ဆိုသည်ကိုထက်သွင်းစဉ်းစားခဲ့ကြခြင်းမရှိပဲအင်အားသည်သာအဓိကအရာရာကိုဖြည့်ရှင်းနိုင်လိမ့်မယ်လို့လေနံဓာတ်ထစ်ယူဆထားကြသူများသာဖြစ်ပါလေရခင်တက်မတော်ဆိုဒီကပြည်သူတို့ရဲ့တခဲနဲ့ထောက်ခံမှုကိုရခဲ့ရတာတရုတ်ဖြူများတွန်းလံတိုက်ထုတ်နိုင်ခဲ့ကြပါလေယခုကလူလူရဲ့ထောက်ခံမှုဟာတုံညအောက်ပင်ရောက်ရှိနေပြီဖြစ်ပါလေ၎င်းတို့ဟာထောက်ခံနေသူများဟာမိမိတို့အခွင့်အရေးများလက်ရှိအနေအထားကိုမပြတ်လို့သူများသာဖြစ်ပါလေချင်းလေးကိုသဘောပေါက်လာတဲ့မင်းအောင်လိုင်းဟာယခုအခါသွေးယူသွေးတန်းဖြစ်လာနေပြီလူတိုင်းဟာရှည်တန်းတို့ရှည်တန်းတို့မဟုတ်မဟာမိတ်တော်လိုင်းဤတပ်ဖွဲ့များရဲ့ထိုးစစ်ကိုခုခံနိုင်ရန်အရန်တက်များဖွဲ့စည်းရန်ပြင်ဆင်လာနေပြီဖြစ်ပါတယ်ပြီးခဲ့တဲ့နှစ်နှစ်ခွဲကျော်ကာလအတွင်းပြည်သူတို့ရဲ့ခုခံတွန်းလှန်စစ်ကြောင်းစစ်အင်အားတတိတိနဲ့ဖြုံးတီးလိုက်လာနေပြီကျန်ရှိနေသေးတဲ့အင်းအားဟာလည်းစိတ်တယ်များကြဆင်းလာပြီဖြစ်ပါတယ်။မင်းအောင်လိုင်းဟာနာမည်ကောင်းရလူရညာထိပ်ပိုင်းကောင်းဆောင်များကြအကျင့်ပြတ်ချဆမှုများကိုပေါ်ထုတ်ခြင်းကုံစင်းလုံးကြဆင်းရေးဆိုတာကုံတွေကြီးများကိုဖမ်းဆီးခြင်းလုပ်ပြလာတော်လဲခုတ်ရတခြားရှရတခြားဖြစ်ကပို၍ပင်စိတ်တယ်များကြဆင်းလာကြပါတယ်။ယခုကမင်းအောင်လိုင်းဟာလက်ရှိထိုးစစ်ကြီးကိုတရုတ်မှဟန်တာနိုင်ပါလျက်မတိကျိုးကျွံပြုနေမှုကိုဒေါကန်လာပြီးလိုင်ဇာဌာနချုပ်ကိုမတိုက်စဘူးတိုက်ခါအမြောက်ကြီးများတမင်တရုတ်နယ်ထဲကြအောင်လှုပ်ခါစိတ်ပြောင်းလီမလားလို့သွေးရူးဆန်းလာခဲ့ပါတယ်အမေရိကန်ခြေစိုက်အမေရိကန်ငြိမ်းချမ်းရေးအင်စတီကျူဝက်ဆိုက်မှာမစ္စတာပရက်ဆီလာကလက်နဲ့ဂျေဆန်တာဝါတို့ကရေးသားထားတဲ့စောင်းပါမှာပ
ဘီဂျင်းမှာမိလာကလေးက၎င်းတို့အနေနဲ့အွန်လိုင်းလိမ်လည်မှုများတရားမဝင်လောင်းကစားသမားများမြန်မာနိုင်ငံတွင်ခိုလုံနေသူကိုမိတို့များလက်မခံနိုင်ကြောင်းရှင်းလင်းစွာအသိပေးပြောဆိုထားခဲ့ပြီးဖြစ်တယ်လို့ဆိုပါတယ်။အာနာဒိန်ဖွဲ့မှပီလီယာလကံပြုတ်ထားတဲ့ပြင်ထိုအကြောင်းရုပ်ရှင်ရိုက်ကူးထုတ်လွှင့်ခဲ့တာကိုပင်ဒေါသတကြီးကန့်ကွက်ပြောဆိုခဲ့ကြပြန်ပါတယ်ထို့သို့နေဆက်မှာဥပဒေမဲ့တောင်းချမ်းနေမှုကိုမိမိတို့ထိမ့်လန့်တုံ့လောက်မိပြီးရှုတ်ချကြောင်းမြို့သားညွညွရေးဆိုရမှထုတ်ပြန်လာတဲ့ကြေညာချက်ကိုတရုတ်ဘက်မှသတိမပြုမိပဲနေမှာမဟုတ်ပါဘူးတရုတ်ဟာစက်တင်ဘာလမှာတဖက်သက်လှုပ်ရှားလာခဲ့ပြီးဝါနဲ့မိုင်းလာဒေတာများရှိထိပ်ပိုင်းပုပ်ကူများကိုဖန်ဝရံထုတ်လာခဲ့ပါလေ။ဝါများလည်းမနေနိုင်တော့ပဲ140ခန့်အားတပြိုင်နက်ထဲဝင်ရောက်ဖမ်းဆီးပြီးလူ4000ခန့်အားတရုတ်သို့လွှဲပြောင်းပေးခဲ့ရပါလေ။ထို့နောက်တရုတ်ဟာနေကြာဖြတ်ကျော်မာရသွန်ပြေးပွဲနဲ့ပွဲတော်ကိုအကြောင်းပြုပြီးကိုကန်တထင်းများကိုဖျားယောင်းဖိတ်ခေါ်ပြီးတော့လူ12ဦးအားဖမ်းဆီးခဲ့ပါလေ။ထို့ထက်မှမင်းအောင်လိုင်းမိသားစုနဲ့ပတ်သက်နေတဲ့Fully Right Company မှာ CEO Luzan Quile ပါဝင်နေပါလေ။မင်းအောင်လိုင်းဟာထို့သို့အနေထားကိုရိတ်ဆားမိခြင်းမရှိတော့လေ။မြောက်ပိုင်းမှာမင်းညီနောင်များအဖွဲ့မှအချိန်ကျပြီဆိုတာစတင်တိုက်ခိုက်လာခြင်းဖြစ်တယ်လို့ရေးသားထားပါလေ။ယခုကနိုင်ငံတကာမှာတိမ့်ပိုက်ရရှိတဲ့မြို့များမှာတရားဥပဒေစိုးမိုးရေးနဲ့တည်ငြိမ်ရေးအတွက်တော်လိုင်းရေးအင်အားစုများအထူးသဖြင့်မြို့သားညီညွတ်ရေးအစိုးရမှမိတို့မိပုံစီမံခန့်ခွဲသွားနိုင်မယ်ဆိုတာကိုစောင့်ကြည့်နေကြပြီဖြစ်ပါတယ်။မြို့ကိုတိမ်းရင်းသည်လွယ်ကူနိုင်တော်လဲတည်ငြိမ်အောင်ဆက်ထိန်းထားနိုင်ဖို့ခက်ခဲနေမယ်လို့ထင်မြင်ယူဆလျက်ရှိပါတယ်။ Priscilla Clark နဲ့ Jason Tower တို့ကအမေရိကန်ဆိုးရအနေနဲ့လက်ရှိ Federal Democracy အသွင်ကူးပြောင်းရေးရဲသားစုရဖွဲ့စည်းနိုင်ရေးတို့အတွက်တိုး၍အကူအညီပေးသင့်တယ်လို့လည်းတိုက်တွန်းထားပါတယ်ပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်